တူတန်ခါမန်ဘုရင်ရဲ့ရုပ်အလောင်းထားရာအခန်းထဲမှာလောကအခန်းတွေရှိတယ်ဆိုတဲ့သက်တည်အထောက်အထားတွေကိုရေဒါစစ်ဆေးမှုတွေအရမတွေ့ရဘူးလို့အီဂျစ်ရှေးဟောင်းရေကြီးမှုဆိုင်ရာဝန်ကြီးကတနင်္ဂနွေနေ့ကပြောလိုက်တာကြောင့်ထူးခြားမှုရှိမယ်လို့မျှော်မှန်းထားသူတွေအတွက်စိတ်ပြက်လက်ပြက်ဖြစ်စေခဲ့ပါတယ်။ရှေးဟောင်းပစ္စည်းဆိုင်ရာထိန်းသိမ်းရေးကောင်စီရဲ့အတွင်းရေးမှူးချုပ်မိုစတာဖာဝါဇီရီကအီတလီအဖွဲ့တစ်ဖွဲ့ကရေဒါသုံးပြီးဘုရင်ရဲ့တင်းကြိုင်မှာလောကအခန်းငယ်တွေရှိနိုင်မရှိနိုင်ကိုသေချာစစ်ဆေးခဲ့တဲ့အခါအရင်တော့ကထင်သားတယ်လို့လူလုတ်တဲ့ကြောင်းနေရည်တွေနဲ့တာပိတ်ခါထားတာကိုတွေ့ခဲ့ရတယ်လို့ဆိုပါတယ် We have concluded တူတာခမန်ဘင်းရဲ့တင်းကြိုင်မှာအခန်းငယ်တွေရောရှောင်းလန်းတွေကိုပါမတွေ့ခဲ့ရပါဘူးလောကအခန်းငယ်တွေရှိနိုင်တယ်လို့ထင်ကြည်ပြီးခဲ့ကြပေမဲ့မတွေ့ခဲ့ပါဘူးဗျာဘလို့ပဲဖြစ်ဖြစ်ပေါ့ရှီဟောင်းတူတေနာနေပင်မှာတော့ခိုင်မာတဲ့အထောက်အထားတစ်ခုရသွားပြီပေါ့ကိုကိုပြပြဖြစ်သွားပြီပေါ့လေ conclusive manner 2015ခုနှစ်တုန်းကဗြိတိရှ်အီဂျစ်နယ်ပါနီကိုလတ်ရီကလေဇာစကန်သုံးပြီးစစ်ဆေးခဲ့ရမှာတော့မိဖုရားနီဖာတီတီရဲ့တင်ကြိုင်ကူကိုဘုရင်ကြီးရဲ့အလောင်းထားရနေရာရဲ့နေရာနောက်ွယ်မှာထားမယ်လို့သုံးသပ်ခဲ့ပါတယ်။ဒီတွေးရှိချက်ဟာအများတကာကိုအံ့ဩသင့်စေခဲ့ပြီးအစိုးရဘက်ကလည်းဒီအချက်ကိုထောက်ခံကအတတ်တရလုပ်ခဲ့ပေမဲ့နောက်ပိုင်းမှာလက်လျှော့ခဲ့ကြပါတယ်။အီဂျစ်အစိုးရဟာတူတန်ခါမန်ဘုရင်ရဲ့ပိုင်ဆိုင်တဲ့ပစ္စည်းတွေကိုကိုင်ရိုမြို့အပြင်ဘက်ကဂီဇာပိရမစ်အနီးပြရိုက်ကြီးတစ်ခုတိစောက်ပြီးပြသထားဖို့ပြင်ဆင်နေပါတယ်။အဖိုးမပြတ်နိုင်တဲ့ရှေးဟောင်းပစ္စည်းတွေကိုရွှေ့ပြောင်းနေတာမို့ရှေးဟောင်းသုတေသနသမားတွေကြာရေတမမဖြစ်နေကြပါဗျ